အလုံးပယ်မင်္ဂလာပါဒီနေ့ကျွန်တော်တို့လေလာမိအကြောင်းအရာကတော့အခန်း၄ဖျားတီလူတားအမိမိကိုမိမိထင်ပြခြင်းအထူးတရတိတ်ဖျားတီမိမိဖန်ဆင်းတော်ဆက်ချဝရလူတားရဲ့တပေါ်တဘာဝแทကကိုကျင့်တရားနှင့်ပါရာတရားမှတစ်ဆင့်လူတားအဖျားရဲ့တီရှိခြင်းကို ဘယ်ဝိုင်တိမြန့်ခွင့်ပေးရုံမျှမကတချိန်တည်းတွင်ကိုတော်ရဲ့အလိုတော်ကိုလူတားအားထင်ပြခဲ့တယ်။ဤကဲ့သို့အလိုတော်ကိုတတ်ရိုက်ထင်ပြခြင်းကိုအထူးပြတိတ်လို့ခေါ်တယ်။ဤတော့အထူးပြတိတ်ကတပါဝပြတိတ်ရဲ့အချိန်ခံပေါ်မှာတိောက်ထားခြင်းဖြစ်တယ်။ပါပြစ်လို့လဲဆိုတော့ဘုရားအရှင်တိရှိနေမှတာကိုတော်မှလာတော်တသိရှိနိုင်တယ်။ တပါဝပြတိတ်နှင့်အထူးပြတိတ်သည်အပြန်အလှန်ဖြည့်ဆည်းကြတယ်ခန့်ကဒီလိုပြောခဲ့တယ်ခံစားမှုกินမဲ့တော့ပုပ်ကိုကိုတွေးတောခြင်းတိဟောင်းလောင်းတာဖြစ်တယ်တွေးတောခြင်းกินမဲ့ပြီခံစားမှုတာရှိတော့ပုပ်ကိုတိမြင့်မြင်းတာဖြစ်တယ်အထူးပြတိတ်နှင့်ဆိုင်းတော့ဂျိုတင်ပြင်ဆင်ရမိပဟုတုတအထူးပြတိတ်တိ ယုံကြည်ခြင်းကဆုံးဖြတ်စေတဲ့အကျိုးတရားမှုရှိတဲ့အာနာလည်းရှိတဲ့တအထူးပြဋိရဲ့လိုအပ်မှုအထူးပြဋိပေးခြင်းဒီပျက်စီးသွားတော့ဖရာနှင့်လူသားရဲ့တန်ရောစဉ်ကိုပြန်ဆက်နွယ်ဖို့အတွက်ပါအပြစ်ကြောင့်ဘုရားแทမှာရှိတဲ့ဖရာရဲ့ပုံတံကပျက်စီးသွားတဲ့ သားเจ้าလူသားတီウィญญ์ပိုင်းဆိုင်ห่ากฤษกูชินิ้นซัวไม่ติไนตอปาလူသားရဲ့အတွေ့အခေါ်နဲ့အတိတ်ပဲရှိပဲမှောက်မှွားတော်တဲ့ပြီးတော့တဖက်ကဖျားကူရှာဖွေတဲ့စွမ်းရည်ဆုံးရှုံးတော်တဲ့နောက်တစ်ဖက်ကကိုယ်အတွက်တာစင်းစားတတ်တော်တဲ့ပြီးတော့ဖျားကူလွန်းဆန်းလာတဲ့မိမိပုံတဒန်အတိုင်းညှို့တူကိုပြုလုပ်ပြီး ဖျားအပြင်ကိုကိုွယ်ကြတဲ့ဖျားကလူသားကိုကဲချင်းတဲ့အတွက်ကြောင့်ဖျားနဲ့လူသားရဲ့ငကိုတန်ရောစင်ကိုလူသားအားအတိပေးတင်တဲ့ပြီးတော့ကိုရောကလူသားနဲ့တင်းမျက်လို့ဆန်တာလည်းရှိတယ်။ဒီအထူးပြတိတ်ကအထက်ကရည်ရွယ်ချက်တော့ရောက်နိုင်တဲ့ဒါကြောင့်ဖျားကလူသားအားအထူးပြတိတ်ပေးချင်းဖြစ်တဲ့ ธุပြဋိတ်สุติมาหิ่มาดอยื้เฉ่มุปยาฏิกกะพหุตตุตะโตปွားเช่นตุมะหุหลุต้าเยตี่ฉินเสกโกผีสีเยอะอะดเว่เป้ดามะหุปาพะยาเนหลุต้าเยตัญโยสินโกเปียนเส่นหน่วยโพอะอะดเว่เป้ดาผิดเตตาจ่องกะบาอูเจ้นมาไดโนซอโกชาโลมะต่วยปาตมะจ้านติมาเล่ เยซูคฺลีเยนิสิมพวะอาจองโกดอเยโกอเลฉิงอเยอะญิอตฺวินอเปญอต๊าอเยสติพิงโกดอเยโกเยโกดากฤษะโกแลฌาโลมะตืบะตาจองอะทูปยาเต้เป้เดอะเฉล่กะมิ่มาเตยวีเฉมุผิดเตปองติตันชีดอตูตุ่อิสัสเซมุคริเยนบาดาเยพยาหาอตฺเวอะขอนเตตตะกามะหุบะ ဘုံတဒန်ရှိပြီးရှင်တန်နေတော့ပုပ်ကူတူဖြစ်တယ်။ပြတိတ်စုတာဘုံတဒန်ရှိတဲ့တပါဝလွန်တဲ့ပုပ်ကူကဖန်စင်းခံရတဲ့အကန့်တက်ရှိတဲ့ပုပ်ကူအားမိမိကိုယ်ကိုမိမိပင်ပြချင်းဖြစ်တယ်။ကိုတော်ရဲ့အလိုတော်ကိုဒူတုတ်အားပေါ်ပြရန်အတွက်ပါ ပြာဋ <atory> <pr> ိတ်ပေချင်းဟာတုံးတဒန်းရှိတဲ့ပုပ်ကုနှအုံနဲ့ပတ်သက်နေတဲ့အတွက်ကြောင့်ဒီပြာဋိတ်ဟာပဋိညာဉ်ပြုတ်ချင်းနှင်ဆိုင်တဲ့လူသားတိမြင်နိုင်သောနိလန်းချင်းအထူးပြာဋိတ်ကလူသားတိမြင်နိုင်တဲ့နိလန်းချင်းပေချင်းဖြစ်တဲ့ပြာဋိတ်ပေတဲ့ဖရာကတပါဝလွန်တဲ့ပုပ်ကုဖြစ်တဲ့ဒါပေမဲ့ပြာဋိတ်ကိုလက်ခံတဲ့လူသားက ခိကာလယင်ကြီ別的別的းမှ比比ုဉဏ်ဤနောတီတ္တပါရာစကားစတိတုတ်ရဲ့ကက်တတ်မှုများရှိတယ်။ဒါကြောင့်ဘုရားကလူတားကိုညံ့ညာပြီးလူတားလက်ခံနိုင်တဲ့ဤလန်းဖြင့်လူတားကိုပြတိုင်းပေးခဲ့တယ်။လူတားနှင့်ဆက်ဆံနိုင်ဖို့အတွက်ပါဘုရားရဲ့ပြတိုင်းကပြီးပြည့်စုံတဲ့ဒါပေမဲ့လူတားကအလုံးစုံတည်ညင်နိုင်စွမ်းမရှိပါ နိုင်ရှင်မှုဖြင့်ပြားတိတ်ပေးခြင်းပြားတိတ်ပေးတဲ့ဖះကတပါဝလုံးပြီးထူးခြားတဲ့ပုဂ္ဂိုလ်ဖြစ်တယ်ကိုယ်တော်ရဲ့ကုံအတေကတပါဝလုံးတဲ့အတွက်ကြောင့်လူပြီးမှတူညီတဲ့တာတကရှာလို့မတွေ့နိုင်ပါဥပမာတခင်းယေရှုကဖះကိုအပတုံမဟုတ်ဖះကယေရှုကိုတားတော်လို့ခေါ်တဲ့ချိန်မှာ တန့ချမတုတ်ကလူတားရဲ့တားအဖရဲ့ဆက်နွယ်မှုလိုမျိုးတွားခန့်ယူလို့မရပါ။ဘာဖြစ်လို့လဲဆိုတော့တီဟာကနိုင်ရှင်မှုတာဖြစ်တဲ့အမှန်တရားမှဟုတ်ပါ။ဘာဖြစ်လို့လဲဆိုတော့လူတားရဲ့တားအဖကဘုံတတက်နှစ်ခုရှိတဲ့ဖျားကတဆူပဲရှိတဲ့ဒုံပါတဆူဖျားပါ။နေဦးအကျံအလံတုံပြန့်ချင်း ဗျာတိတ်ကဖိယားကအရင်စပြီးပေးရမှာပါဖိယားကလူတားကိုစကားဆပြောခဲ့တယ်အကယ်၍ဖိယားသာစကားဆမပြောခဲ့ရင်ဗျာတိတ်ဆိုတာလူတားရဲ့တဖက်တက်ခံယူချက်သာဖြစ်တယ်ဒါပေမဲ့ဖိယားကစကားဆပြောခဲ့ပေမဲ့နားလည်လက်ခံနိုင်တဲ့လူတားမရှိဘူးဆိုရင်ဒီဗျာတိတ်ဟာမတီးရှိတယ်လို့ဖြစ်သွားမှာပဲဒါကြောင့် ပြာတိတ်ပေးတာပဲဖြစ်ဖြစ်ပြာတိတ်လက်ခံတာပဲဖြစ်ဖြစ်နှစ်ဦးအပြန်အလှန်တုံ့ပြန်ချင်းရှိရမှာပါပြီးဆုံးသွားပါပြီအခုအထူးပြာတိတ်ကပြီးဆုံးသွားပါပြီဖခင်ရဲ့နှုတ်ဆုံးပြာတိတ်ကယေရှုခရစ်တီလူသားအပြန်လူလောကတို့စင်းတတ်လာပြီလူသားကြားမှာနေထိုင်ပြီးကယ်တင်ခြင်းအမှုကိုပြီးမြောက်သွားခဲ့တဲ့တမန်တော်စင်တမ ခရီးစင်တက်လာတဲ့အကြောင်းကိုရှင်းပြပြီးနောက်အထူးပြတိတ်တီပြီးဆုံးသွားပါပြီ။အထူးပြတိတ်ပြီးတော့နီးလန်တစ်တမိုင်းရဲ့အဖြစ်အပျက်ဖယားကတမိုင်းရဲ့ဖြစ်ပျက်မှုတွင်ပါဝင်တဲ့အတိတ်ကပုဂ္ဂိုလ်တအိုးဖြစ်တဲ့တမိုင်းကိုအုပ်ဆိုးတဲ့သူတမိုင်းရဲ့ဒရိုက်တာပါလူတိုင်းရဲ့တမိုင်းဟာပြတိတ်ဖြစ်တဲ့ အဲ့ဒီတဲမှာဖိယားကလူတားအချုပ်ကိုရွေးနုတ်ပြီးဒုတ္တအားကိုတော်ရဲ့တပောထားနဲ့အလူတော်ကိုထင်ပြခဲ့တဲ့ဖိယားကအာဗြဟံကိုရွေးချယ်ခဲ့တဲ့ရောတက်ကိုအဲဂုတ်တူပီတို့ပို့ခဲ့တဲ့မောရှိကိုရွေးနုတ်ပြီးဣဒီလလူမျိုးတ ộc ကိုအဲဂုတ်တူပီမှကဲနုတ်စီခဲ့တဲ့ဖိယားကတမိုင်းတဲမှာကိုတော်ရဲ့တန်ရှင်းစင်ခြင်းမှု ကိုယ်တော်ရဲ့ဂတိတ္တစာကိုတော်ရဲ့ချစ်ချင်းမြတ်တာစတိတုတ်ကိုထင်ပြခဲ့တဲ့ဒါကတမိုင်းထဲမှာဖျားပေးတဲ့ပြာတိတ်ပါညလူဒားအားတ ாய் ရိုက်စကားပြောချင်းဖျားကအာဗရာဟံမောရှိတုတ်ကိုရွေးနှုတ်ပြီးနောက်ဒုဒုတ်အားအမြဲတ ாய் ရိုက်စကားပြောခဲ့တဲ့တုံးယူပါယုံညနမိမ့်အိမ်မက်ဖြင့်လူဒားအားဆက်တွေ့ခြင်း ဖယားကယာကုတ်မာလိရဲ့ခင်ပွန်းရော့တက်ရှင်ပေတလူယေစကြည်လတုတ်ကိုယောပယုန်နှင့်နမိတ်အိမ်မဲ့ဖြင့်ဆက်ွယ်ခဲ့တဲ့ဒါကြောင့်ယောပယုန်နှင့်နမိတ်အိမ်မဲ့ကဖယားလူသားနှင့်တိုက်ရိုက်ဆက်ွယ်တဲ့နှီးလန်းတစ်ခုဖြစ်တဲ့၄ပရောဖက်ကိုနှုတ်အဖြင့်အတုံးပြုတ်ချင်းဖယားကလူအချုပ်ကိုရွေးနှုတ်ပြီး ဖျားကူစားစကားပြောစီတယ်အဲ့ဒီလူတွေကို prophet လို့ခေါ်တယ်ဖျားက prophet တုတ်တိမြင့်တဲ့အရာနဲ့တမိုင်းမှတဆင့်သူတို့ကိုမြင့်ကွင်းတက်များပေးခဲ့တယ်ခရိယန်ရဲ့တမချန်းစာဟာ prophet တုတ်ကဤနည်းဖြင့်ယလာတဲ့မြင့်ကွင်းတက်များကိုရေးမှတ်ထားခြင်းကြောင့်ဖြစ်ပေါ်လာခဲ့တယ်ဖျားတီလူဖြစ်လာတီဖျားကလူဖြစ်လာခြင်းဟာ ဖျားပီးတဲ့အငင့်ဆုံးနဲ့နောက်ဆုံးပြတိတ်ဖြစ်တဲ့ဖျားကတင်းနှီးဖြင့်မိမိကိုယ်မိမိလုံးဝမဖုံးခွယ်ပဲလူသားအားတိုင်းရည်တင်ပြခဲ့တယ်။တဲ့ယေရှုတည်းလောကတုတ်လူအဖြစ်လာခြင်းတည်းပြတိတ်ဖြစ်၏။ယေရှုကလောကမှာလူသားအဖြစ်နေထိုင်ခဲ့တော်လဲကိုတော့ကိုလူသားတည်းအိုးကဲ့တုတ်ပုံဖော်၍မရနိုင်ပါဘ။ ကိုယ်တော်ကကျွန်မတုပ်လူမျိုးပဲလူသားဖြစ်တယ်ဒါပေမဲ့ကိုတော်ကလူသားနဲ့လုံးဝမတူပါကိုတော်ရဲ့အတွင်အပြင်အနေအထားအကြည့်အမြင်ပြောဆိုနေထိုင်ပုံသီဝကမာလိုအပ်ချက်တွေကလူသားလူမျိုးပါပဲဒါပေမဲ့ကိုတော်မှာလူသားแท้လုံးတဲ့ချက်ချင်းမေ့တာစိတ်၊ကိဥနာစိတ်ရှိတယ်ကိုတော်ပြောထွက်လာတဲ့စကားကအာနာရှိတယ်ပြီးတော့ ကိုယ်တော်တင်ပြခဲ့တဲ့နမိတ်လက္ခဏာကြောင့်ကိုတော်ရဲ့တပည့်တော်ကကိုတော်ဟာဒါမန်လူမဟုတ်တပါဝလွန်တဲ့ပုဂ္ဂိုလ်တူဖြစ်တယ်လို့သူတို့ခန်စားခဲ့ရတဲ့သူတို့ကကိုတော်ကိုပူပြီးတည်မြင်လာတာနဲ့နောက်ဆုံးကိုတော်ဟာခရိဖျားရဲ့တူတူတာပြီးတော့ဖျားကိုယ်တိုင်လည်းဖြစ်တယ်ဆိုတာကိုသူတို့ယုံကြည်လာတဲ့နေ့ယေရှုပြောခဲ့တော်စကားတီးပြတဲ့ဖြစ်ဤ ယေရှုတရားဆဟောတာနဲ့ကောင်းကင်နိုင်ငံတော်ရဲ့အဲဝုံကေလိတရားကိုဟောခဲ့တယ်။ကောင်းကင်နိုင်ငံတော်ရဲ့အဲဝုံကေလိတရားကိုဟောရချင်းရဲ့ရည်ရချက်ကဖျားရရဲ့အလို့တော်တိကောင်းကင်ပုံ၌ပြည်စုံတကဲ့သို့မြေကြီးပေါ်မှာပြည်စုံစေလိုခြင်းဖြစ်တယ်။အခုလဲလူလောကမှာကောင်းကင်နိုင်ငံတော်တက်ရောက်နေပါပြီ။ကောင်းကင်နိုင်ငံတော်ကကဲတင်းခြင်း၊လွတ်မြောက်ခြင်း ရွေးနှုတ်ခြင်းနှင့်ဆိုင်တယ်။ကောင်းကင်နိုင်ငံတော်ရဲ့ပိတုပိဓာတို့ကနောင်တရတဲ့စိတ်ရှိတယ်၊ယုံကြည်စိတ်ရှိတယ်၊နှိမ်ချတဲ့စိတ်ရှိတယ်၊ခင်ပွန်းကိုစိတ်နှလုံးအကျဉ့်မဲ့ချစ်တယ်၊ခင်ပွန်းရဲ့အလိုတော်ကိုလိုက်ရှောက်ကြတယ်။အထက်ကကောင်းကင်နိုင်ငံတော်ရဲ့ပြဋ္ဌိခါဘုရားကနေလာတာပါ။မဖြစ်လို့လဲဆိုတော့ယေရှုကဒီလိုပြောခဲ့တယ် နာတီငါခမဲတော်နှင့်တလုံးတော်သည်ဖြစ်တီဒုံယေရှုပြုတ်ခဲ့တော်အရာတီတိတ်စိတ်တော်ပြားတိတ်ဖြစ်၏ယေရှုကနှုတ်ဖြင့်ခေါင်းကြီးနိုင်နိုင်တော်ရဲ့အဲဝန်ကီလိတရားကိုဟောတဲ့အပြင်ဖိယလူသားကိုလှိုက်ရှောက်စေတဲ့ဖိယကိုစိတ်နှလုံးအကျဉ့်မဲ့ချစ်ချင်းနဲ့လူသားကိုချစ်ချင်းဆူတဲ့အလို့တော်ကိုလည်းယေရှုကလှိုက်ရှောက်ခဲ့တဲ့ပြီးတော့ အနာရောဂါဝေဒနာအမျိုးမျိုးရှိတဲ့လူသားတို့ကိုကုရပေးခဲ့တယ်။အာခိုယမိဲ့တဲ့လူအပေါင်းတို့ကိုတနာခဲ့တယ်။မိမိရဲ့အတေခံချင်းရှင်းတန်းထမြောက်ချင်းဖြင့်ဖျားရက်အလိုတော်ကိုနှိုက်လျှောက်ခဲ့တယ်လို့ထင်ပြခဲ့တယ်။ပြီးတော့မိမိကိုယ်ကိုစွန့်လွတ်ပြီးလူသားကိုအပြစ်ထဲနိုင်ကယ်တင်ွေးနှုတ်ခဲ့တယ်။ယေရှုက ကိုယ်တော်တည်ချင်းတရားကိုရင်ဆိုင်မိအကြောင်းကိုတကားတလေမှတာနှုတ်ပြင်းပြောခဲ့တဲ့စကကြီးစကကြီးပြင့်လှွားကတ်တိုင်အကြောင်းနဲ့ရှင်တန်ထမြောက်ချင်းအကြောင်းကိုမဟောခဲ့ပါ။ဘာဖြစ်လို့လဲဆိုတော့ဒီအရာဟာနှုတ်ပြင်းတာပေါ်ပြုံလို့မရနိုင်ပါ။ကိုတော်ကိုတိုင်းအနစ်နာခံပြီးစွန့်လို့ရမှာပါ။နောက်မှရှင်းပြရတဲ့လုပ်ငန်းကိုတပည့်တော်တုတ်ကိုတာအန်လိုက်တော်တယ် သွေးသွေးရဲ့မေခွန်တဘဖြစ်လို့ဖရာကလူသားကိုအထူးပြတဲ့ပေးခန့်တယ်။ညအမြင့်ဆုံးတော်အထူးပြတဲ့ကဘာလဲ။